ဒီနေ့တင်ကြားရေးမှာအတွေ့အကြုံရှိရဲ့ Expertize Myanmar business development manager ဖြစ်ပါတယ်။ကျမတို့ personal branding service ရဲ့ administration ကျမတို့ company ရဲ့အဓိကလုပ်ဆောင်ချက်ကတော့ professional တွေသူတို့ဝါသနာပါတာကိုပဲ focus ထားပြီးလုပ်နိုင်အောင်လို့ကျန်တဲ့ administration အပိုင်းတွေကို manage လုပ်ပေးရဖြစ်ပါတယ်။ပြီးနောက် professional တွေကိုပို့ပြီးလူသိများလာအောင် marketing လို့ promotion လို့အပိုင်းကိုလည်းတာဝန်ယူပေးရဖြစ်ပါတယ်။ Expertize Myanmar နဲ့ကျွန်တော်တို့လက်ရှိလုပ်တွဲလုပ်နေတဲ့ professional တွေ expertise ကတော့အများကြီးရှိပါတယ်ခင်ဗျာ။ သူတို့ရဲ့ professional တစ်ခုနဲ့တစ်ခုကတော့ကျွန်တော်တို့ညီကြအောင်ပေါ့နော်။အဲဒီမှာဒီနေ့ခေတ်အတွက်အရေးကြီးတဲ့ skill တစ်ခုဖြစ်တဲ့ English as skill ကိုသင်ကြားပေးတဲ့expertise အောင်နေမိတ်ဆက်ပေးခြင်းပါလိမ့်ခင်ဗျာ။expertise နာမည်ကတော့ဆရာတိတာဖြစ်ပါတယ်။ဆရာတိတာရဲ့ online class နဲ့ offline class တွေကိုကျွန်တော်တို့ရဲ့expertise မြန်မာကရောရှင်းပြခေါ်ခဲ့ပါတယ်ခင်ဗျာ။inquiry stream မှာ class registration နဲ့ online expertise တာဝန်ယူပေးထားတဲ့အတွက်ကြောင့်ဆရာက lesson တွေကိုပို့ပြီး focus လုပ်နေပါတယ်။ Deep project အတွက်နည်းပယ်အသီးသီးမှာ professional တွေကိုကျမတို့လက်လက်တွဲလုပ်ကင်ဖို့ဖိတ်ခေါ်ချင်ပါတယ်။သင်ဟာသင် idea တွေကိုလူတွေနဲ့ share ချင်တယ်သို့မဟုတ်သင်ရဲ့အနေနဲ့ပဲမှာအောင်မြင်ကြကြတဲ့လူရောက်ဖြစ်ချင်တယ်ဆိုရင်တော့ဒီ algorithm မှာ apply လုပ်လိုက်ပါ။သင်ရဲ့ကြက်ကြဲအတွက်ပြည်သူ့ရရှိသွားတယ်လို့ပြောလိုက်ပါတယ်။ဒီ video လေးကိုအပီးကြီးကြည့်ခဲ့ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။